အခုဧရာဝတီတိုင်းမှာကျင်းထည့်ခံနေရတယ်အရန်မီးတက်တဲ့မဖြစ်မနေဝင်ရမယ်ဆိုပြီးတော့ဒါစစ်တင်နေတက်ခိုင်းတဲ့မိသားစုတွေကတော့ပြန်ခေါ်တော့လည်းပဲပြန်ခေါ်လို့မရတော့ဘူးအားလုံးမင်္ဂလာပါ MKM မြန်မာမှကြိုဆိုပါတယ်ကျွန်တော်တို့ရဲ့ရှင်နေဟာဆိုရင်နေ့စဉ်နေဦးတော်လေးနဲ့ပတ်သက်တဲ့တရင်တို့တရင်ကောင်းတွေကိုတင်ဆက်ပေးနေတာမို့ကျွန်တော်တို့ရဲ့ရှင်နေလေးကို subscribe လေးလုပ်ပေးအပိုက်တင်တိုင်းသိရအောင်ပေးနာက notification ခေါင်းလောင်းလေးကိုပါနေပေးခဲ့ပါနော်ကျေးဇူးသူများကိုအထူးပဲကျေးဇူးတင်ပါတယ်ဒါအခုအေယာဝီတိုင်းမှာဖြစ်နေတာရန်ကုန်တိုင်းမှာလည်းဖြစ်နေတယ်နော်ရန်ကုန်တိုင်းမှာလည်းဖြစ်နေတယ်ဒါကြောင့်ဖော်ဖော်တို့ပြည်သူတွေပေါ်ပေါ်ဆဆမနေနိုင်ကြပါနဲ့ငါတို့တော်လိုင်းကြီးမလောက်ဘူးလေငါတို့နဲ့တော်လိုင်းကြီးနဲ့ဘာမှမဆိုင်ဘူးတော်လိုင်းကြီးမလောက်တဲ့အတွက်ကြောင့်ငါတို့ကိုတော့စစ်တပ်ကဒုက္ခပေးမှာမဟုတ်ဘူးလို့ဘုံတို့ပြည်သူတွေတွေးကောင်းတွေးနေလိုက်မယ်မဟုတ်ဘူးတော်လည်းမလုပ်လဲပဲဘယ်တဲဝင်ရမယ်ညာတဲဝင်ရမယ်အခုလို့အယံမီးတဲ့တဲဝင်ရမယ်ဆိုပြီးတော့မှအတင်းအာရမတွေဝင်ခိုင်းပြီးရင်စစ်တပ်နဲ့အတင်းအာရမတက်ခိုင်းရှေ့တည်းနေပို့ပြီးရင်အလုပ်တွေပေးပါမယ်ဂျပန်ကိုပို့ပေးပါမယ်ဆိုပြီးတော့လိန်လေလဲပြပြီးခေါ်ပြီးတော့စစ်တပ်နဲ့တက်ရောက်ခိုင်းပြီးရင်အပြူလူယူအရွယ်တွေကိုပေါ်တာဆွဲပြီးတော့စစ်တပ်နဲ့တက်ခိုင်းအဲ့တော့မိဘတွေကတရင်နေဖတ်ဖို့လိုတယ်လူငယ်လူရွယ်တွေကလည်း TikTok တွေ Facebook တွေကြည့်နေုံနဲ့မပြီးပဲနဲ့တရင်နေဖတ်ဖို့လိုတယ်တည်င်းဆိုတာကကိုယ့်ကိုယ်ကိုကာကွယ်ဖို့ဖတ်တာเนาะတည်င်းဆိုတာကသူများအကြောင်းသွားဆက်စုယုံမဲမဟုတ်ဘူးကိုယ့်ကိုယ်ကိုကာကွယ်ဖို့ဖတ်တာအခုဘုံဘုံတို့တည်င်းဖတ်တယ်ဆိုတာကိုယ့်ကိုယ်ကိုကာကွယ်ဖို့ဖတ်တယ်ပြည်သူတွေကိုကာကွယ်ပေးဖို့ဖတ်တယ်ရှင်းရှင်းလေးပဲလीတည်င်းဖတ်တဲ့အတွက်ကြောင့်ကဘာကြီးမှာဘာတွေဖြစ်နေလဲမြန်မာနိုင်ငံမှာဘာကြီးဖြစ်နေလဲထိုင်းနိုင်ငံမှာဘာကြီးဖြစ်နေလဲသိရတယ်အဲ့လိုသိတဲ့အတွက်ကြောင့်ကိုဟာအန္တရာယ်ကင်းတယ်လीအဲ့တော့တည်င်းဖတ်တဲ့အတွက်ကြောင့်ကိုဟာအသက်ဘေးအန္တရာယ်နဲ့လည်းမကြုံရတော့ဘူးဒုက္ခတွေနဲ့လည်းမကြုံရတော့ဘူးတိတိသိထတာတွေသိရတယ်အဲ့လိုတိတိသိထတာတွေသိရတဲ့အတွက်ကြောင့်ကိုဟာရှောင်ရန်ဆောင်ရန်နေတိလာခဲ့တယ်ဘာလို့ရင်တော့ဘာဖြစ်မဲဘာလို့ရင်တော့ဘာဖြစ်မဲအခုဘာတွေဖြစ်နေလဲဆိုတာတွေကအကုန်သိတယ်လीကဘာကြီးမှာဘာတွေဖြစ်နေလဲထိုင်းနိုင်ငံမှာဘာတွေဖြစ်နေလဲမြန်မာနိုင်ငံမှာဘာတွေဖြစ်နေလဲအဲ့တော့တည်င်းဖတ်တဲ့အတွက်ကြောင့်ကဘာကြီးမှာဖြစ်နေတဲ့ပြဿနာတွေကိုလည်းသိရတယ်ထိုင်းနိုင်ငံမှာဖြစ်နေတဲ့ပြဿနာတွေကိုလည်းသိရတယ်မြန်မာနိုင်ငံမှာဖြစ်နေတဲ့ပြဿနာအဲ့လိုပြဿနာတွေသိရတဲ့အတွက်ကြောင့်ဘာဖြစ်လဲကိုယ်မိသားစုကိုလည်းကာကွယ်လို့ရတယ်ကိုယ့်ကိုယ်ကိုလည်းကာကွယ်လို့ရတယ်ကိုယ့်တိုင်းပြည်ကိုယ့်လူမျိုးကိုယ့်ပြည်သူတွေကိုလည်းကာကွယ်လို့ရတယ်ဒါကြောင့်ဖုံဖုံဆိုရင်နေ့စဉ်နေ့တိုင်းတည်င်းဖတ်တယ်တည့်ရမှမပြတ်ဘူးအဲ့လိုတည်င်းဖတ်တဲ့အတွက်ကြောင့်ကိုယ့်ကိုယ်ကိုလည်းကာကွယ်ပြီးသားဖြစ်တယ်ကဘာကြီးကိုလည်းကာကွယ်ပြီးသားဖြစ်တယ်ကိုယ့်တိုင်းသူပြည်သားမြန်မာနိုင်ငံမြန်မာနိုင်ငံသားတွေကိုလည်းကာကွယ်ပြီးသားဖြစ်တယ်ကဲဘလောက်ကောင်းလဲဒါတည်င်းဖတ်တဲ့အကျိုးကျေးဇူးပါလीနော်တည်င်းဖတ်တယ်ဆိုတာဆက်စုယုံပဲမဟုတ်ဘူးကိုယ်နဲ့မဆိုင်ဘူးလို့မထင်နဲ့တရင်မဖတ်လို့ဖတ်ခါရတဲ့သူတွေအများကြီးတရင်မဖတ်လို့သေကုန်တဲ့သူတွေအများကြီးပဲနော်တရင်မဖတ်လို့ဒုက္ခရောက်ကုန်တဲ့သူတွေအများကြီးပဲတချို့တရင်ဖတ်တယ်ဆိုတာကိုယ့်ကိုယ်ကာကွယ်ဖို့ဖတ်တာကိုယ့်တိုင်းမျိုးကိုကာကွယ်ဖို့ဖတ်တာကိုယ့်မိသားစုကိုကာကွယ်ဖို့ဖတ်တာကဘာကြီးကိုကာကွယ်ဖို့ဖတ်တာတရင်ဖတ်တဲ့သူကဘယ်တော့မှဒုက္ခမရအောင်အခုဒုက္ခရောက်နေတဲ့သူတွေကဒါတရင်မဖတ်တဲ့သူတွေတော်တော်များများအားကြောင့်တရင်ဖတ်ကြပါဘဘဟိုရင်တော့ဆိုရင်ခဏခဏပြောတယ်တိမ်တယောက်တရင်ဖတ်ကြပါမဖတ်လို့မရမဖတ်အကုန်ဒုက္ခရောက်ကုန်မှာပေါ့မဖတ်အကုန်သေကုန်မှာပေါ့နော်နောက်စစ်တပ်ကအလုတ်ခေါ်စာအတူများဖြင့်အလုတ်လိုခြင်းတော့လူငယ်များကိုတတားအဖြစ်စုစည်းမှုများအခုတော်တော်လေးကိုများလာတယ်နော်
အလုတ်ခေါ်စာအတုများဖြစ်အလုတ်လိုခြင်းနဲ့အလုတ်မရှိတဲ့လူငယ်တွေကိုအခွင့်ကောင်းယူပြီးတော့တသားအစ်စ်တွေစုဆောင်းတယ်အခုဘုဖို့တို့တိုင်းပြည်မှာအလုတ်မရှိတဲ့သူတွေတော်တော်များတယ်အလုတ်လိုခြင်းတဲ့သူတွေတော်တော်များတယ်အဲ့ဒါတွေကိုစစ်တပ်ကအခွင့်ကောင်းယူပြီးတော့အလုတ်လဲသွားလျှောက်ရောစစ်တပ်ထဲမှာအတင်းအဓမ္မထည့်ပြီးတော့မှဒါတသားအစ်စ်တွေစုတောင်းတယ်တဲ့နော်ဒါရီယာသတင်းဖတ်တဲ့သူဆိုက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 ာကွယ်ပြီးသားဖြစ်တယ်အဲ့ဒီဒုက္ခမရောက်တော့ဘူးအကြံဖတ်စစ်တပ်က Facebook အပါဝင်လူမှုကွန်ရက်များလူစီကားရလမ်းစုံလမ်းကွာများကားမှတ်တိုင်များဈေးများမှာတဲ့အလုတ်ခေါ်စာအတုများဖြန့်ဝေကတ်ထားပြီးတော့ရှောက်ထားသူများကိုအင်တာဗျူးလာခေါ်တွေ့တယ်ဗောနော်အင်တာဗျူးခေါ်တွေ့တယ်အဲ့ဒါအင်တာဗျူးလဲပြီးရောပြန်မလွတ်တော့သူ့ကိုစစ်တဲ့ပို့ပြီးတော့တသားအစ်စ်စုဆောင်းလိုက်တယ်ပြန်မယ်ဆိုလည်းမရအောင်เนาะချင်းချောက်ပြီးတော့ဝန်ခံလက်မှတ်ထိုးခိုင်းလိုက်တယ်စစ်တဲ့ထဲမှာဘယ်နှစ်နှစ်စစ်မှုထမ်းပါမယ်ဆိုရင်အတင်းအဓမ္မချင်းချောက်ပြီးလက်မှတ်ထိုးခိုင်းလိုက်တယ်လက်မှတ်ထိုးခိုင်းလိုက်မှတော့သွားပြီဒီမိဘလာခေါ်လည်းမရတော့ကိုယ့်ရဲ့တာသမီတွေကဘယ်နှစ်နှစ်စစ်မှုထမ်းပါမယ်ဆိုပြီးလက်မှတ်ထိုးလိုက်တဲ့အတွက်ကြောင့်မိဘကတော့ခေါ်လို့မရတော့ဘူးနော်မိဘကတော့ခေါ်ဒါကြောင့်သတင်းဖတ်ကြပါဆိုတာအဲ့ဒါကိုပြောတာပေါ့နော်ဒီမှာလူစီကားတဲ့လမ်းစုံလမ်းကွာကားမှတ်တိုင်းစည်ဒီမှာကတ်ထားတဲ့စာကိုဖုံဖုံဖတ်ပြမယ်။ဝန်ထမ်းအလိုရှိသည်တဲ့စားနေစရိတ်ငိမ့်လာစာပေးမိတဲ့။အောက်ပါအတိုင်းသတ်မှတ်ထားပါသည်တဲ့။နံပါတ်1အခြေခံပညာအလဲတန်းမှဘွဲရအထိအမျိုးသားများသာခေါ်ယူမိတဲ့။ကဲအမျိုးသားများသာခေါ်ယူမိဆိုမှတော့သဘောပေါက်တော့ဗောစစ်တပ်ထဲကိုခေါ်တာဗော။အသက်18နှစ်မှာအသက်25နှစ်အထက်မကြီးစေရတဲ့เนาะ18နဲ့25မကြီးစေရတကယ်အရွယ်ကောင်းနေပေါ့ဗျာ။နောက်ကြံပါရေးကောင်းမှုသူဖြစ်ရမယ်။နောက်အခွင့်အရေးတဲ့နေထိုင်ရန်အိမ်လိုင်းကန်းနဲ့ရေမီအပြည့်အစုံအခမဲ့စီစဉ်ပေးမယ်ထားပေးမယ်ကဲ။ဘလောက်တော့မလုံးပေးလဲဆိုရင်เนาะအိမ်နေလိုင်းကန်းနေရေမီအခမဲ့အစီအစဉ်ပေးမယ်တဲ့။နောက်မိသားစုများအပါဝင်ကျန်းမာရေးနဲ့ပညာရေးအခမဲ့အစီအစဉ်ပေးမယ်။တယောက်တည်းမဟုတ်တော့မိသားစုတွေကိုတော့မှကျန်းမာရေးနဲ့ပညာရေးကိုအခမဲ့အစီအစဉ်ပေးမယ်တဲ့။ကိုမိသားစုတွေမှာကျန်းမာရေးဖြစ်တဲ့သူတွေကိုအခမဲ့ကူပေးမယ်။ပညာရေးမတတ်နိုင်တဲ့သူတွေကိုလည်းပညာရေးအခမဲ့အစီအစဉ်ပေးမယ်တဲ့။ဆယ်ရန်အောင်ဘွဲရများအတွက်ကွန်ပျူတာစရိတ်နှင့်အင်ဂျင်နီယာသင်တန်းများစရိတ်ငိမ့်လာစာပေးသင်တန်းတက်ရမည်ကဲတကယ်လို့ဆယ်ရန်အောင်ခဲ့မယ်ဆိုရင်တော့ကွန်ပျူတာနဲ့အင်ဂျင်နီယာသင်တန်းများကိုစရိတ်ငိမ့်သင်တန်းတက်ခွင့်ပေးမယ်တကယ်တမ်းလဲတွားလဲတွားလဲကောမဟုတ်ဘူးလက်နဲ့ကန်ပြီးတော့စစ်သင်တန်းတက်ရတာနော်နောက်အခြေခံပညာလဲတန်းနဲ့အထက်တန်းကျောင်းသူထာနရှိသူများအတွက်ရင်မောင်းဆက်မောင်းရင်ပြင်ဆက်ပြင်ပြုပြင်ထဲသေးရေမောင်းနိုင်ရေးသင်တန်းကိုစရိတ်ငိမ့်လာစားပြီးတက်ရောက်ခွင့်ပေးမိတကယ်လို့ဆယ်တန်းလည်းမအောင်တော့ဘူးဆိုရင်အခြေခံပညာအလဲတန်းနဲ့အထက်တန်းရှိသူများကိုဆက်မောင်းနေရင်မောင်းနေဆက်ပြုတ်ပြင်းနေထိမ့်သိရေးဒီအကုန်လုံးတင်ပေးမယ်ပေါ့ဗျာ။နောက်နှစ်တက်ရအားကစားများတွင်လည်းပါဝင်ခွင့်ပေးမယ်တဲ့။ကဲနှစ်တက်ရအားကစားများကိုလည်းပါဝင်ခွင့်ပေး။ထူးချွန်သူများကိုနိုင်ငံတော်အဆင့်ရှင်ပြန်ခွင့်ပေးမယ်။စ조사လင်조사သလောက်ယာဒူးချီးမြှင့်ခြင်းကိုခံရမယ်။အသေးစိတ်သိရှိလိုပါကဘုန်းနံပါတ်ဘလောက်ဘလောက်ကိုဆက်သွယ်ပါ။တကယ်တော့ရေးထားတာတွေကတကယ်မတ်လောက်စရာတွေကြီးပဲရေးထားတာတွေကတကယ်မတ်လောက်စရာတွေကြီးပဲတကယ်လဲသွားလဲသွားလျှောက်ကောအင်တာနက်ပြီးကောအဲ့ဒါသူ့ကို
အတင်းချင်းချောက်လက်မှတ်ထိုးခိုင်းပြီးတော့စစ်တဲ့နဲ့နဲ့ပို့လိုက်တာပဲအဲ့ဒါညီကုန်းချုပ်တော့တာပဲညီကုန်းချုပ်တော့တာပဲနောက်တစ်ခုကရန်ကုန်တိုင်းမော်ဘီမြို့နယ်ရှိမော်ဘီလေတက်ကိုတဲ့ PDF တွေက short တိုက်တော့ငါလုံးဖြစ်ပြက်ကတ်တက်ခိုက်ခဲ့ရာလေရင်များထားရှိရာအဆောက်အုံဟာငါကိုထိမှန်ချောင်းတက်တွင်းတရင်အရင်မြစ်ကသိရတယ်နော်ဖုန်းလို PDF တွေဘလောက်တော့ UG တွေဘလောက်တော့ရန်ကုန်ဆိုတာကအရှိအနောက်တောင်မြောက်လေးဘက်လေးလံလုံးကိုစစ်တပ်ကပိတ်ထားတာဗန်ဂါရီနော်ကင်းစခန်းနေအကုန်ရှိတယ်အဲလိုဗန်ဂါရီကင်းစခန်းနေအကုန်ရှိရတာနဲ့စစ်တပ်ကရန်ကုန်မြို့ကိုပတ်စိတ်တိုက်ပြီးတော့ UGD PDF တွေကိုလိုက်ဖမ်းနေပါလေရနဲ့နော်ကိုယ့်ရဲ့အသက်ကိုစည်ပြီးတော့ UG တွေနော်ဘလောက်စူးစားလဲဆိုတာဒါကြောင့် UG တွေတော့ချီးကျူးဖို့ကောင်းတယ်ဟုတ်လို့ PDF ဆိုတာကဟိုတော်တဲ့တောင်ထဲမှာနေရတာတော်သေးတယ်သူတို့မှလွတ်လပ်သေးတယ်ရန်သူနဲ့အဝေးကြီးပဲအခုရန်ကုန်မန္တလေးမုံရွာတို့မြို့ကြီးပြကြီးတွေမှာလှုပ်ရှားနေရတဲ့ UG တွေကတော်တော်လေးကိုတနာဖို့ကောင်းတယ်တော်တော်လေးကိုလည်းပဲဘုန်းဘုန်းတို့ကြောက်စရာကောင်းတယ်သူတို့တွေဆိုရင်နေလာညလာဘယ်ချိန်လာဘန်းခိုင်းရမလဲဘယ်ချိန်အသက်ပြတ်ခိုင်းရမလဲမသိဘူးသူတို့ကိုမြို့မှာပတ်စိတ်တိုက်ရှာနေကြတာအဲ့လိုပတ်စိတ်တိုက်ရှာနေတန်တန်နဲ့ကို UG တွေကတော်တော်လေးစူးစမ်းကြတယ် short တိုက်တော့၅လုံးနဲ့ဒါမော်ဘီလီတက်ကိုတိုက်ခိုက်ခဲ့တာတိုက်လေများထားရှိတဲ့ဟန်ကာအဆောက်အုံကိုထိမှန်ခဲ့တယ်တက်တွင်တရင်အရင်မြစ်ကသိရတယ်ပေါ့ဒါကြောင့် UG တွေကိုအားပေးကြပါ UG တွေကိုပြင်ပထားကြပါနဲ့ UG တော်တော်တော်တယ်ပေါ့နော်အသက်နဲ့လဲပြီးတော့ကိုတို့မှာတို့မဲအောင်လိုင်းကိုဖြိုခွင်းကြပါပေါ့နော်